ဖော်ဝင်တောင်ကဖော်ဝင်တောင်ကစကိုင်းတိုင်းဒေသကြီးရှင်းမပင်မြို့နယ်မှာတမိုင်းဝင်ဖော်ဝင်တောင်နဲ့အင်းချင်းတောင်တို့မှာတမိုင်းရံထင်ရှားတဲ့ဖျားစီတွေများအပါအဝင်ဖျားစီတွေ185စုတည်ရှိပါတယ်။ဖော်ဝင်တောင်ဖျားစီတွေအတွင်မှာရှေးလက်ရနယံစည်ရေးပကြီးတွေဗပုလက်ရတွေပြင်တစ်သားတကားတွေမှာလည်းရှေးလက်ရဗပုတွေကိုအလှဆင်ပြီးတော့ခြေမုံထုလုပ်ထားတာကိုတွေ့ရှိနိုင်ပါတယ်။ရှင်မမင်းမျိုးနဲ့ခုနှစ်မိုက်ကန့်အကွာမှာတည်ရှိပါတယ်။ဖုံဝင်တောင်ဖျားပွဲတော်ကိုနှစ်စဉ်တစမုံလာဆန်းရှိရကနေလာပြည့်နေ့အထိစီကားတိုင်းမြိတ်စွာနဲ့ကျင်းပါပါတယ်။ဗုဒ္ဓဘာသာအမျိုးသမီးတွေအတွက်ဝမ်းမြောက်စရာတစ်ခုကတော့ဖျားကိုကိုရိုင်းကိုကြောင့်ရွှေသင်္ကန်းကက်လူနိုင်ခြင်းပဲဖြစ်ပါတယ်။ဖျားစီဒီအရေးအတွက်ကအခုမှတ်တမ်းတင်ထားတဲ့အချက်လက်တွေနဲ့ရှင်းမှတ်တမ်းဒီပါအချက်လက်တွေကကွဲပြားနေပါတယ်။နှစ်ကာလတိုက်စားမှုတွေကြောင့်ပြစီဆုံးရှုံးမှုများစွာရှိခဲ့ပါသည်။ဖျားစီရီအပောင်းဝင်ဘဝင်းတောင်တစ်တော်ကျွိုင်းတွင်နေထိုင်ကြတဲ့တရိတ်ဆက်နေရဲ့ပြစီဆုံးရှုံးမှုကအများဆုံးဖြစ်ခဲ့ပါသည်။အထူးသဖြင့်ရခိုင်ကမြောက်တီကိုနေရအနှံ့လက်ညှိုးထိုးမလဲတွေ့ရတော့လေ။ယခုနောက်ပိုင်းမှာတော့အတော်ကလေးနေပါသွားတာကိုတွေ့ရပါသည်။လူတွေနဲ့ရင်မာလုံးနေပြီးဘဝင်းတောင်ဖျားစီရီကြမှာလှည့်လေကျဆားနေကြတဲ့မြောက်တီအတွက်လျက်စင်မီးတွေတက်ဆင်လိုက်စင်ကဆုံရှုံမှုကအများဆုံးဖြစ်ခဲ့ပြီးတော့နောက်ပိုင်းမှာလည်းတတိတိနဲ့ကြာဆင်းလျက်ရှိပါသည်။ဖုံဝင်းတောင်ရဲ့ဒုကြချက်ကဖုံဝင်းတောင်ဖျားဝဲကာလအတွင်းမြောက်တီလုံးဝပြောက်ွယ်သွားတတ်ခြင်းဖြစ်ပြီးတော့ဖျားဝဲပြီးရင်ပြန်ပေါ်လာတတ်ခြင်းပဲဖြစ်ပါသည်။ဖုံဝင်းတောင်ရှင်မကဖွက်ထားပြီးဆိုပြီးတော့ဒေသခံတွေကယူဆယုံကြည်ကြပါသည်။ဖုံဝင်းတောင်လို့ခေါ်ကြတော့လေအမှန်တကယ်ကဖုံဝင်းတောင်ဆိုပြီးတော့မရှိပါဘူး။တောင်နေအားလုံးကိုစူပေါင်းပြီးတော့ခေါ်လိုက်ခြင်းပဲဖြစ်ပါသည်။ဖုံဝင်းတောင်မှာရှိနေတဲ့တောင်နေရဲ့ပုံသဏ္ဍာန်ကဘုရားရှင်ကရောမြတ်ကြီးလျောင်းတော်မူနေတဲ့ပုံသဏ္ဍာန်ရှိနေပြီးတော့အဲ့ဒီချက်ကလည်းအနည်းငယ်ထူးခြားတယ်လို့ပြောနိုင်ပါသည်။ဘုရားပေါင်း43,644စုရှိတာကိုဆွဲပြီးတော့ရွှေလာတာဝါဝါဝင်လို့ထင်ရှားစွာအမှတ်သားပြုရတဲ့ဖုံဝင်းတောင်ကအောက်ချင်းနဲ့ခရိုင်မုံရမြို့တစ်ဖက်ကညောင်မကြီးစိတ်က14မိုင်ကွာမှာတည်ရှိပါသည်။ပထဝီဝင်သဘောအရမြောင်းလက်တီကျုပ်22ဒီဂရီ73စင်တီဂရိတ်အရှိတ်လောင်ကြီးကျုပ်64ဒီဂရီ58စင်တီဂရိတ်မှာတည်ရှိပါတယ်။တောင်တန်းကပေ950ကျော်အမြင့်ရှိတဲ့တောင်စင်တောင်နှင်းဖြစ်ပြီးတော့တောင်ရိုးရဲ့ဘေးတစ်ပတ်တစ်ချက်တွင်းမှာလေမနက်လွန်းနဲ့ကြောက်ကမ်းမတွေကြောက်တုံးကြီးတွေရှိပါတယ်။တောင်ရဲ့ပတ်ပတ်လည်မှာကြောက်ကမ်းမတွေဖြစ်ပြီးတော့တောင်ထိပ်မှာညီညာလို့ကုန်းပြင်းပြင်းတန်းရှိပါတယ်။ဖုံဝင်းတောင်ကအဲ့ဒီတောင်ရဲ့အနောက်ဘက်တောင်ကဘာပြတ်တို့မှာတည်ထားတဲ့ဖျားရီနေသူတင်ပြုလုပ်ထားတဲ့ရှေးမြမကြောက်စစ်လက်ရာတွေကြောင့်ကြော်ကြားခြင်းပဲဖြစ်ပါသည်။ယသေရှဟန်သူတော်စင်တို့ရဲ့တရားအားထုတ်ရာနိဗ္ဗာန်ဖုံဝင်ရာတောင်ဖြစ်တဲ့အတွက်ဖုံဝင်တောင်ဆိုပြီးတော့၎င်းဝိစာစောကြီးတို့ထွက်ရက်အတွက်ဖို့ထိုးရာဖုံဝင်ရာဖြစ်တော့ဖုံဝင်တောင်ဆိုပြီးတော့၎င်းတောင်မောကဘုရားတွေကိုဘယင်းနဲ့တကွစစ်တီဘုမအလုံးရှင်တို့ဝိုင်းမိုးတီထွင်ကုသိုလ်ပြုခဲ့ကြခြင်းကိုအကြောင်းပြုပြီးဖုံဝင်းတောင်ဆိုပြီးတော့၎င်းအသီးသီးတွင်ရာကဖုံဝင်းတောင်ဖြစ်လာတယ်ဆိုပြီးတော့ဆိုကြပါတယ်ဖုံဝင်းတောင်တမိုင်းဆိုရာတော့တက္ကရ209ခုနှစ်မှာဟလင်ကပူရတိုင်းပြုံမီပြုံမီခွန်ဗန်တဝမင်းကတိုင်ငယ်လှည့်လည်ရှင်ကအဲ့ဒီဖုံဝင်းတောင်နဲ့တီးရအရှံဝင်းကြီးကိုရောက်ရှိလာရောင်တောင်နဲ့သုံးမိုင်ခန့်กว่าတဲ့ယခုမင်းစုကြီးရွာနေရာမှာချွေတက်ဆွဲနေပါတယ်ဖုံဝင်းတောင်ဒေသရဲ့အနေထားနဲ့ကြောက်ဆောင်ကြောက်တောင်းနီကိုဖျားထွေးတို့ပူဇော်ဖို့ဗန္တဝမင်းကဆန္ဒပြများတဲ့အလျောင်းဘင်းကအစမိဖုရားမူးမက်စစ်ဖို့စစ်သားတဲ့တူဦးကိုဖျားတဆူစေထွေးတို့လှူရန်ကြရကောင်းဖျားစုပေါင်း43,644စုတရှိနေခြင်းဖြစ်ပါသည်စတင်ထူထွင်းလှူရန်တဲ့ဖျားနဲ့လှိုင်ကိုကြီး6ခုကနံပါတ်1စုတောင်းပြေနံပါတ်2စုတောင်းရှောင်းနံပါတ်3တာတိုင်းပြေနံပါတ်4တင်းတင်းပြေနံပါတ်5တတ်တော်ရှိနေနံပါတ်6တတ်တော်ရဆိုပြီးတော့ဖြစ်ပါတယ်ဖျားလိုက်ကိုအတွင်မှာမျက်နှာချက်နေရံတို့မှာမြမရှိခိပကြီးတွေနေစကားစိန်သာဆုတ်တန်တမစည်းနေဖြစ်ရတဲ့တဘာဝတွင်ထွက်ကြောက်စီအိုကဆင်းရုံတွေကိုတွေ့ရှိနိုင်ပါတယ်မာကျော်တဲ့ကြောက်သားကိုနုနုရွှော်ရွှော်ပန်းခတ်ပန်းကြွနှစ်ဘူးစီးတွေထူးထွင်းထားပုံကအိန္ဒိယနိုင်ငံမှာရှိတဲ့အစနော်တာလှိုင်ကူကလက်ရာတွေထက်တာမှချီကျူးဝယ်ပဲဖြစ်ပါတယ်။ဖုံဝင်းတောင်ပေါ်မှာရှိတဲ့တခြားထေရှားတဲ့ဂူလိုင်ဘုရားစသည်တို့ကလေကွမ်းတွဲအင်ကြီးလေးလုံးစာခန့်ရှိကြောက်တုံးကြီးကိုနန်းတော်ဟန်ထုလုပ်ထားတဲ့မိဘကြီးလှိုင်ကူတိုက်တန်းလျားကြီးတဲ့ဘွဲဥမင်ကြောက်ကိုအရှိကြီးထွင်ပြီးအဲ့ဒီပေါ်မှာတည်ထားတဲ့လွမ်းစီတွေက
grammar natap yuru ko amon pyu lo ingri tayo kain lo ti ta de nan da se di sa di lo phit par de phowin taw ma ji ne tasat the ma natu taw nin no taw chaw ta long taw phan ka taw ne shwe ba taw sa ta phyin taw mya swa shi par de taw dai ma phaya ne hlan ku mya shi par de natu taw ma madama mi ji ye mi bya ji ka ari mi ti ya phaya thakin pwe ne ka chaw no saw yan yi su lo myaw nan ta de pisi au sa ri ko ရှမ်း သူမျိုး 5 ပါးပီကကာကွယ်ဆောင်ရှောက်ဖို့အတွက်ကျောင်းနှစ်သုံးချုပ်တစ်ခုထုတ်ထားပါသည်အရာကိုအစွဲပြုလို့နှစ်သုံးတောင်လို့တွင်ပါသည်ဗန်တဝမင်းအသုံးတော်ခံတကြဲကြီးဘိုးရှိပါကမူလလှိုင်းကူရီပြင်နောက်ဆက်တွဲထီးတူလူရန်ကရတောင်ကိုတော့ရွှေပါတောင်လို့ခေါ်လျက်ရှိပါသည်ဘုံဝန်တောင်နဲ့ဆက်လျက်တောင်နန်းနီအနက်ဖက်ကားပင်များအလွန်ပေါ်တိကိုဆွဲလို့တွင်နေတဲ့ဖက်ကားတောင်ကအမြင့်ဆုံးဖြစ်ပါသည် ဖုံးဝင်းတောင်ကပကံခိရှိကြတဲ့လက်ရေးပါရီဥက္ကဋ္ဌီကိုတွေ့ရှိရတဲ့အတွက်ကြောင့်ပကံခိကပဲဤတောင်မှာသာသနာရေးအဆောက်အဦနေရှိမယ်လို့ခန့်မှန်းနိုင်ပါတယ်။တောင်ပေါ်မှာတက္ကရစ်တထောင်ကျော်ထိုးစပါတဲ့ခေါင်းလောင်းရှိခုရှိပါတယ်။ရှိကဖုံးဝင်းတောင်ကတရုတ်ပြည်ကအိန္ဒိယကိုသွားရာကုန်လန်းကြတဲ့အတွက်ကြောင့်သာသနာပြောင်းသွားခဲ့ရတဲ့တွေ့ပါတယ်။ ဖုံးဝင်းတောင်ဖျားဝဲကိုရခုကမှာတော့နေ့စဉ်တစောင်းမိုးလာတိုင်းကျင်းမလျက်ရှိအောင်ဖွဲတော်လာပရိသတ်များအထူးစီကနာပါတယ်ဖုံးဝင်းတောင်ကိုမုံရှာမြို့တစ်ဖက်ကန်ကကန်လန်ခီးနဲ့လေသွားလာနိုင်ပါတယ်ရှင်နာစီယာဘီကကြားတဲ့ပရိသတ်များအလုံးကိုလည်းကျေးဇူးတူပဲတင်ရှိပါတယ်ရှင်